အားလုံးပဲမင်္ဂလာပါခင်ဗျ Easy Tech Easy Life Channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဗီဒီယိုတွေမလုပ်ဖြစ်တာလဲကြာပြီဆိုတော့ဒီနေ့အရန်ကိုမှမိုက်တဲ့ UI library တစ်ခုနဲ့ mix up ပေးခြင်းတယ်ပေါ့နော်အဲ့ဒါဘာဖြစ်မလဲဆိုရင် Aceternity UI လို့ခေါ်တယ်လက်ရှိမှာအရန်ကို trend ဖြစ်နေပြီးတော့တော်တော်လေးကို cool ဖြစ်ပြီးတော့ design တွေကအရန်လန်းနေပေါ့နော်front developer တွေဆိုရင်လုံးဝအကြိုက်တွေ့စီမယ်လို့ပြောလို့ရတယ် Okay အဲ့ဆိုရင်ဒီ Aceternity UI ကနည်းနည်းလေးသူ့အကြောင်းနည်းနည်းပြောချင်တယ်ပေါ့နော်သူကပြောမယ်ဆိုရင် Tailwind CSS ကိုbase ခံထားရပေါ့နော်ဆိုလိုတာက Tailwind CSS ကိုအသုံးပြုထားတယ်သူရဲ့ class တွေယူသုံးတယ်နောက်တစ်ခါ framer motion ကိုသုံးထားတာဘာဖြစ်လို့လဲဆိုတော့ framer motion ကဒီ animation တွေလုပ်တဲ့အခါမှာသုံးလို့ရတဲ့ library ပေါ့နော်အဲ့ဒါကိုသူအဓိကသုံးထားတယ်ပေါ့နော်အဲ့နှစ်ခုကိုပေါင်းစပ်ပြီးတော့မှသူဒီအရန်မိုက်တဲ့ဒီUI component တွေကိုသူက create လုပ်ပေးတာပေါ့နော်အဲ့ကြတော့ဒီUI library ကိုသုံးညနေဆိုရင်တော့ဘာတွေသိဖို့လိုလဲဆိုရင်ဆန္ဒလို React ကိုနားလည်ရမယ်နောက်တစ်ခါ Tailwind CSS အကြောင်းကိုနားလည်ထားရမယ်frame motion ကတော့သိလဲရတယ်မသိလဲပြဿနာတော့မရှိဘူးပေါ့နော်ဒါပေမဲ့နည်းနည်းပါ customize လုပ်ချင်တယ်ကိုယ့်ဘက်ကိုပြန်ပြီးတော့ edit လုပ်ချင်တာမျိုးဆိုရင်တော့ကျွန်တော်ပြောတဲ့ဟာတွေဒီတိုင်းတော့ပိုကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီတိုင်း copy paste လုပ်ထားတဲ့ဆိုင်ကိုယ်တိုင်လည်းပြန်ပြီးတော့ modify လုပ်ရတဲ့အပိုင်းတွေရှိမှာမို့လို့ကျွန်တော်ပြောတဲ့ဟာလေးဒီတိုင်းရင်တော့ပိုကောင်းတာပေါ့နော် Okay အဲ့ဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်မယ်ဒီလောက်ဆိုရင် Aceternity UI အကြောင်းကိုဘယ်လိုမျိုးလဲဆိုတာကိုသိသွားမယ်လို့ကျွန်တော်ထင်ပါတယ်နောက်ပြီးတော့သူမှာကျွန်တော် component တွေကိုအများကြီးရှိတဲ့အတွက်ကြောင့်အကုန်လုံးတော့ကျွန်တော်မပြတော့ဘူးဘာလို့ဆိုတော့ video ရန်ရှည်သွားမှာဖြစ်တဲ့အတွက်ကြောင့်ဆိုတော့အားဆိုရင်ဒီ Aceternity UI ကိုစမ်းပြီးတော့အဆင်မပြေရတာဘာညာရှိတယ်ဆိုရင်လည်းကျွန်တော်အခုတင်ထားတဲ့ပို့ဆောင်မှာလာပြီးတော့လာရောက်ဆွေးနွေးလို့ရတယ်ကျွန်တော်တက်တလောက်ကျွန်တော်ပြန်ပြောပြပေးမယ်ပေါ့နော်နောက်ပြီးတော့အခုကျွန်တော်ဒီ Aceternity UI နဲ့ပတ်သက်ပြီးတော့
ကျွန်တော် public report တစ်ခုလည်းစောက်ထားရပါတော့link ကိုလည်းကျွန်တော် post မှာချပေးထားမယ်အမှလည်းကျွန်တော်အဓိကကျွန်တော်ကြိုက်တဲ့3ခုလောက်ကိုcomponent 3ခုလောက်ကိုကျွန်တော်အခုဒီ video လေးလုပ်ရင်းနဲ့ကျွန်တော်ရေးထားပါတော့အဲ့ဒါလေးကိုလည်းကျွန်တော်ဒီ post မှာကျွန်တော်တက်တွဲပေးထားမယ်ပေါ့နော်အဲ့တော့အဲ့ဆိုရင်ဒီနေ့ကတော့ဒီလောက်ပါပဲပေါ့နော် video ခုထိအဆုံးထိကြည့်ပေးရတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်ဗျကျွန်တော်နောက်ထပ် UI post ဒီမှာပြန်ပြီးတော့ဆုံးကြပါမယ်အားလုံးကျေးဇူးတင်ပါတယ်